Hey, လူတယောက်ရဲ့အဆင့်တန်းကိုဘယ်လိုသတ်မှတ်လဲအကြီးအကဲတယောက်ပြောတဲ့အဆင့်တန်းဆိုတာလူတယောက်ရဲ့အဆင့်တန်းကိုသိချင်တဲ့ကိုယ့်ထက်ရာထူးအားဖြင့်ငွေကြေးအားဖြင့်နိုင်ကြတဲ့သူတွေပေါ်မှာဘယ်လိုဆက်ဆံလဲဆိုတဲ့အရာနဲ့ကြည့်ရတယ်တဲ့လူတွေကကိုယ့်ထက်ရာထူးကြီးတဲ့သူတွေဥစ္စာရှိတဲ့သူတွေဆိုရင်မျက်နှာတွေကပြုံးရွှင်ချိုးသားနေပြီးတော့တိတ်ကိုရင်ကျေးတိတ်မွေးကြတာဒါတွေကိုကြည့်ပြီးဒီလူကတိတ်ကိုရင်ကျေးတိတ်မွေးတာပဲတိတ်ကိုအဆင့်တန်းရှိတာပဲဆိုပြီးမတ်တမတ်လိုက်ပါနဲ့တဲ့အဲ့ဒီမျက်နှာဖုံးဟာကိုယ့်ထက်နှိမ်ပါတဲ့သူတွေရဲ့အရှိရောက်ရင်အကုန်လုံးကြွာကြကုန်ကြတယ်ကိုယ့်ထက်ရာထူးအားဖြင့်ဝင်ငွေအားဖြင့်လုတ်ပိုင်ခွင့်အားဖြင့်နိုင်ကြတဲ့သူတွေပေါ်မှာဘယ်လိုဆက်ဆံလဲဆိုတဲ့အရာနဲ့ကြည့်ရတယ်ဒါမှသာသူ့ရဲ့အဆင့်အတန်းအစစ်မှန်ဖြစ်ပါတယ်တဲ့ကိုဘာမှပြန်မပြောနိုင်တဲ့သူကိုပြစ်တင်မှန်မဲနေတာဟာတကယ်တော့ကြည့်လို့လည်းမကောင်းတယ်လို့ဂုဏ်ယူစရာလည်းမဟုတ်ပါဘူးတဲ့တကယ်တော့အစစ်တန်းဆိုတာပညာတတ်ခြင်းဘွဲရခြင်းယာရုကြီးခြင်းယာရုငယ်ခြင်းငွေကြေးဥစ္စာပြည့်စုံခြင်းမပြည့်စုံခြင်းနေနဲ့လဲတိုင်းတာလို့မရပါဘူးတဲ့လူတစ်ယောက်ကအခြားလူတစ်ယောက်ပေါ်မှာစာနာမှုညှာတာမှုနားလည်ပေးနိုင်မှုကိုချင်းစာတရားပြေဝမှုအပြန်အလှန်လေးစားမှုအပြန်အလှန်သစ္စာတရားဆောင်စည်းမှုတွေနဲ့ပြည့်ရှမ်းနေမှသာတကယ်အဆင့်အတန်းရှိတယ်လို့သတ်မှတ်နိုင်ပါတယ်တဲ့ Thank you ပါ